ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ရဲ့တောင်ဘက်ဗာဂျီးနီးယားပြည်နယ်မှာတနက်ထိန်ချုပ်ရေးဆန့်ကျင်ဆန္ဒပြမှုတွေဖြစ်ခဲ့တာမှာတနက်ထိန်ချုပ်ရေးလူလာသူတွေနဲ့ကန့်ကွက်သူတွေအကြားအကြမ်းဖက်ပဋိပက္ခတွေဖြစ်လာမှာစိုးရိမ်နာကြောင့်တာဝန်ရှိသူတွေကအစစ်မြင်သတိပေးချက်တွေထုတ်ပြန်ခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ချက်အမှတ်နှစ် Second Amendment ကိုထောက်ခံတဲ့တနက်ထိန်ချုပ်ရေးဆန့်ကျင်ဆန္ဒပြပွဲနှစ်ပတ်လည်လှုပ်ရှားမှုအဖြစ်ဗာဂျီးနီးယားပြည်နယ်မှာတင်းနှလာနေကလူထောင်ပေါင်းများစွာဆွေးခဲ့တာပါဗာဂျီးနီးယားပြည်နယ်မြို့တော် Richmond လမ်းတွေမှာဆန္ဒပြကြတဲ့ဒီလှုပ်ရှားမှုအကြောင်းကို VOA သတင်းတောက် Caroline Presti ပေးပို့ထားတဲ့သတင်းကိုမက်ခင်ပြူထေးကပြောပြပေးပါမယ်ရှင်။ဒီဆန္ဒပြပွဲကတော့ Richmond မြို့မှာနှစ်ဆင်တွေ့ရလေရှိတဲ့မြင်ကွင်းမှာဒီအချုပ်ပုံပါအခွင့်အရေးတရက်ဖြစ်တဲ့ဆိုတော့ပြည်နယ်လွှတ်တော်အမတ်တွေကိုသတိပေးတဲ့အနေနဲ့ဒီလိုအချိန်ရောက်တိုင်းနှစ်ဆင်ဗာဂျီးနီးယားပြည်နယ်မြို့တော် Richmond ကိုတခြားဒေသတွေကပါဆန္ဒပြသူတွေထောင်ထဲချီလာရောက်စုဝေးကြတာဖြစ်ပါတယ်။ဒီလိုလူတွေထောင်ချီစုဝေးကြတဲ့အချိန်တနက်ထိန်ချုပ်ရေးလူလာသူတွေနဲ့ကန့်ကွက်သူတွေကြားမှာအကြမ်းဖက်မှုတွေဖြစ်ပွားမှာကိုဆိုရင်နာကြောင့်ဗာဂျီးနီးယားပြည်နယ်အုပ်ချုပ်ရေးမှူး Ref Northern ကပြည်နယ်အတွင်းအရေးပေါ်အခြေအနေကြေညာထားသလိုလူလူစုဝေးပွဲကျင်းပရာမြို့တော်တဝိုက်တနက်ကင်ဆောင်မှုကိုလည်းကန့်သတ်ထားပါတယ်။ဒါကူနားလေလက်ခံသူတွေရှိသလိုမချေနှက်ကြတဲ့သူတွေလည်းရှိပါတယ်လူတွေထောင်ချီစုဝေးတဲ့ဒီနေရာမှာဘသူကဘာဆိုတာမသိနိုင်ပါဘူးတယောက်ယောက်ကမဟုတ်တာထားလို့ရင်အလုံးဒုက္ခရောက်နိုင်ပါတယ် Our state government with North America ကျွန်တော်တို့နဲ့ပြည်နယ်ဆွေးကထိန်းချုပ်မှုတွေတိုးပြီးကျွန်တော်တို့တနက်ကန်ဆောင်ခွင့်မရအောင်ကြိုးစားနေတာပါအစင်လာ conservative တွေထိန်းချုပ်လာခဲ့တဲ့ဒီ Virginia ပြည်နယ်မှာပြီးခဲ့တဲ့နိုဝင်ဘာလတုန်းကဒီမိုကရက်တစ်ပါတီကိုယ်စားလှယ်တွေအနိုင်ရခဲ့ပြီးတဲ့နောက်တနက်ထိန်းချုပ်ရေးဥပဒေတွေပြဋ္ဌာန်းဖို့ပြည်နယ်လွှတ်တော်မှာစတင်ကြိုးပမ်းလာခဲ့တာဖြစ်ပါတယ်။တနက်ဝယ်ယူသူတိုင်းရဲ့နောက်ကျောင်းရာဇဝင်ကိုစစ်ဆေးဖို့ AR9MM လို့တိုက်ခိုက်ရေးသုံးတနက်တွေကင်ဆောင်ခွင့်ကန့်သတ်ဖို့အပြင်ပြောင်းထိုတနက်ကိုလည်းတစ်လမှာတစ်လက်သာဝယ်ယူနိုင်ဖို့ကန့်သတ်တဲ့ဥပဒေမူကြမ်းတွေကိုဒီမိုကရက်လွှတ်တော်အမတ်တွေကဦးဆောင်တင်သွင်းပြီးပြည်နယ်ထက်လွှတ်တော်မှာမကြသေးခင်တုန်းကပဲအတည်ပြုခဲ့တာပါ။ Virginia ပြည်နယ်မှာနေထိုင်သူအီရန်နယ်ဘွားFahad Azari ကအခုလိုပြောပါတယ်။ This is the Iranian phrase. ကျွန်တော်တို့ပြောတဲ့အီရန်စကားတခုရှိပါတယ်။သွားမရှိတဲ့ချင်းသေးရတနက်မရှိတဲ့နိုင်ငံလိုပါပဲ။သူ့ရဲ့မိသားစုနာမည်ကိုမဖော်ပြလိုတဲ့မှာကတော့မြောက်ကိုလိုင်းနာပြည်နယ်ကနေဒီဆန္ဒပြပွဲကိုလာခဲ့တဲ့သူပါ။ Because if they if we don't help the Virginia ပြည်နယ်သားတွေ၊ California ပြည်နယ်သားတွေ၊ New York သားတွေကိုကျွန်တော်တို့မကူဘူးဆိုရင်မြောက်ကယ်ရိုလိုင်းနာအရေးဖြစ်လာတဲ့အခါကျကျွန်တော်တို့ကိုဘယ်သူကူညီမှာလဲ။လူငယ်တဲ့နှစ်နှစ်ကရှာလော့စ်ဗေးမြို့မှာအခုလိုဆူဝေးဆန္ဒပြပွဲအတွင်းအမျိုးသမီးတို့အသေဆုံးခဲ့ရတဲ့အဖြစ်ပြက်မျိုးချက်မကြုံရအောင်ဆန္ဒပြပွဲနေရာတဝိုက်လုံခြုံရေးအထွေရဲတပ်ဖွဲ့တွေတင်းတင်းကြပ်ကြပ်ချထားပါဗျ။ဆန္ဒပြပွဲတွေကတော့အေးအေးချမ်းချမ်းရှိခဲ့တာပါ။ဆန္ဒပြသူတွေလမ်းမတွေထက်ဆူဝေးနေကြတဲ့အချိန်ဒီမိုကရက်တစ်လွှတ်တော်အမတ်တွေနဲ့တနက်ထိန်းချုပ်ရေးလိုလားတဲ့ကျောင်းသူကျောင်းသားတို့တွေ့ဆုံဆွေးနွေးတာတွေလည်းရှိခဲ့ပါဗျ။ With all of the threats and all of the terribly violent rhetoric that's going on right now ဒီနေ့ဆိုရတဲ့အကြမ်းဖက်မှုတွေနဲ့ချင်းချောက်မှုတွေကြုံနေရချိန်မှာတနက်ကန်အဆွေရောက်မှုတွေမဖြစ်အောင်ကျွန်တော်တို့အဓိကရည်ရွယ်တာဖြစ်ပါတယ်ကျွန်တော်တို့ရဲ့လူလာချက်တွေကိုလွှတ်တော်မှာတင်ပြဖို့တနက်ထိန်းချုပ်ရေးဥပဒေတွေလွှတ်တော်မှာပြန်လည်ပေးဖို့တိုက်တွန်းတဲ့အနေနဲ့ခုလိုလာရောက်တွေ့ဆုံတာပါဒါပေမဲ့တနက်ထိန်းချုပ်ရေးကန့်ကွက်သူတွေကတော့ဒီလိုဥပဒေတွေလွှတ်တော်မှာပြန်လည်လာမယ်ဆိုရင်နောက်လာမယ့်ရွေးကောက်ပွဲမှာသူတို့ရဲ့မချေနှက်မှုတွေကိုဖော်ပြသွားမယ်လို့ပြောဆိုနေကြပါတယ်ရှင်